ကျွန်တော်ရဲ့ channel နဲ့ပြန်ပြီးကြိုဆိုပါလေကျွန်တော်မှတွေ့ရတာတော်တော်ကြာပါပြီဆိုတော့အာကျွန်တော်ဒီနေ့ sharing လုပ်ပေးချင်တာကဒီပါပေါ့အာဒီ page ကနေတင်ထားတယ်ဒီ color လေးပေါ့ဗျာဒီပုံလေးကိုကျွန်တော်တို့ဒီ PC Lightroom နဲ့ဘယ်လိုပြင်မလဲဆိုတော့ကျွန်တော်ဒီနေ့ sharing လုပ်ပေးချင်ပါတယ်ဆိုတော့ဒီအခု color ကျွန်တော်တို့ stay at home ဆိုတော့ကျွန်တော်အိမ်မှာပဲနေမယ်အိမ်မှာပဲနေပြီးတော့ကျွန်တော်အိမ်ပတ်ဝန်းကျင်မှာအာဒီလိုပေါ့ aesthetic ပုံလေးရိုက်ပြီးတော့ဒီ color လေးတွေဘလူးပြန်မလဲဆိုတော့အာကျွန်တော်တရားနေပြီးတော့ကျွန်တော်ရှာရင်းလုပ်ပေးသွားကြပါမယ်ဆိုတော့အိမ်မှာပဲနေပါပြီးကျွန်တော်ရှိုးသားပြီးတော့အာ3ရက်တစ်ခါလောက်ဗီဒီယိုတင်တာကျွန်တော်လုပ်ပါမယ်ဆိုတော့ဗီဒီယိုလေးကြည့်မယ်အိမ်မှာနေမယ်အာဓာတ်ပုံလေးရိုက်မယ်ဆိုရင်အာကျွန်တော်ဒီကက်ဆူကြီးကိုကောင်းကောင်းမွန်မွန်နဲ့ကြော်သွားနိုင်မယ်လို့ထင်ပါတယ်ဟုတ်ပြီဗျဒါဆိုကျွန်တော်အာဆက်လိုက်အောင်ကျွန်တော်ဒီပုံလေးဘလူးပြန်မလဲဆိုတော့ဆိုတော့ကျွန်တော်ဒါဆိုကျွန်တော်မှာ line တော့မှာဒါဟိုတရားကစားကျွန်တော်အိမ်မှာရိုက်ထားတဲ့ပုံလေးပေါ့ဆိုတော့ okay ဒီပုံကိုအာကျွန်တော်ပြင်မယ်ပေါ့ဗျာပြင်မယ်ဆိုတော့အာကျွန်တော်ဒီမှာအရင်ဆုံးကျွန်တော်ဒီမှာဒီကျွန်တော်ဒီ cap လေးကျွန်တော်ဒီ setting လေးလုပ်ပေးထားတယ်ဒီ setting ကိုကျွန်တော်အာပြီးရင်ကျွန်တော်ဒီ video ရဲ့ link ထဲမှာကျွန်တော်ထည့်ထားပေးမယ်အာ link ကိုကျွန်တော် YouTube YouTube ရဲ့ link ထဲမှာပဲထည့်ထားပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အာ YouTube ကိုတစ်ချက်သွားပြီးတော့အာယူပေးကြပါလို့ကျွန်တော်မျှတရိုက်ခံပါတယ် okay ဗျာအဲ့ဆိုကျွန်တော်ဒီ setting ကိုကျွန်တော်တင်ထားပေးမယ်ဆိုတော့ဒါကိုကျွန်တော် cap ကိုအရင်ပြောင်းလိုက်ပြီးပြောင်းသွားပြီးရင်ကျွန်တော်ဒီမှာ exposure နဲ့တင်မယ်highlight ရှော့မယ်အရှေ့ရုံးနည်းနည်းတင်မယ် white ကိုနည်းနည်းထပ်ရှော့မယ် black ကိုတင်မယ် okay ပြီးရင်ကျွန်တော်ဒီမှာဒီ vibrance ကိုတင်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် saturation ရှော့ပြမယ်ဗျ saturation 20 လောက်ထိရှော့ပြမယ် okay ရှော့ပြီးတော့ပြီဆိုကျွန်တော် cut ကိုဘာမှမထိတော့ဘူး cut ကိုမထိတော့ဘဲနဲ့ကျွန်တော်ဒီမှာ hsc သွားမယ် hsc မှာဒီကိုကျွန်တော် green ကို20လောက်ထားမယ်ရေလို့အာ60ဝန်းကျင်လောက်ထားမယ်ပေါ့ okay ထားပြီးတော့ရင်ကျွန်တော်ဒီမှာ saturation မှာအစိမ်းကိုအာတုံးတစ်စိမ်းအဝင်ကျမယ်ရှော့မယ်ပြီးရင်ကျွန်တော်အဝနည်းနည်းတင်မယ် okay ပြီးသွားပြီဆိုရင်ကျွန်တော်ခု outside calibration ကိုသွားမယ် calibration မှာသွားပြီးဒီ green primary ကိုကျွန်တော်ဒီမှာရမယ်နည်းနည်းလေးတွန်းမယ်ပြီးရင်အောက်က saturation နည်းနည်းလေးလိုက်တင်မယ်ပြီးရင်အောက်က blue primary ရဲ့ saturation နည်းနည်းလေးတင်မယ်okay ဒီလောက်တော့ပဲထားထားမယ်ထားထားပြီးသွားရင်ကျွန်တော်မလုပ်မလဲဆိုတော့ဒီမှာဒီက green မှာကျွန်တော် green ကို73လောက်ထားခဲ့မယ်ထားပြီးသွားရင်ကျွန်တော်ဒီအပေါ်ဆုံးတစ်ချက်ပြန်သွားပြီးတော့ဒီ basic ထဲကနေမှဒီ priority ပေါ့တက်ချာနဲ့ကျွန်တော် client ကိုကျွန်တော်နည်းနည်းလေးနေရှော့မယ်Okay. ဒါဆိုကျွန်တော်ဒီကောင်ကိုဒီလောက်တော့ပဲထားမယ်။ထားပြီးတော့ကျွန်တော်ဒီကောင်ကိုဘာကြီးကျေးဇူးဆိုကျွန်တော်ခုနအတိုင်းပဲဒီကောင်ကိုကျွန်တော် Wins to Win ခေါ်ပြီးလေးခေါ်မယ်။ Okay. Okay, ဒီလောက်ရပြီ။ဒီလောက်ကိုမှကျွန်တော်ပြင် copy setting လုပ်မယ်။ Connection C. ဒီကောင်ကိုတော့တစ်ချက်ဒီကောင်လေးကတော့တစ်ချက်ဆိုင်းပေးမယ်။ Channel လေးတင်လိုက်မယ်နော်။ပြီးတော့ crop in ခေါ်မယ်။ Sorry.Okay, ta le do cha. Kono shi si. Ta no ta cha bo le ma do ta cha ta thai ji. Why is to why? Ti mya mya sa sa lou sa lo ma lou le di cap thae ma o to to pa dai bo. Ta kha ye wa phi pi da so. Ta so yin. Free.ဒီမှာအဓိကဒီဟိုပါပဲဒီတခြားရအောင်သိကင်တာမလို့ခွာ HSL နဲ့မအောင်မှာဒီအဓိကအစိမ်းရောပဲဟိုလုံရုံပဲပေါ့အဲ့မှာတော့ဒီအားလေးကတော်တော်အဆင်ပြေဆိုတော့ဒီမှာပြဒီအစိမ်းရောမကြိုက်သေးဘူးကျွန်တော်ဘာလုပ်လဲဆိုဒီ hue ရဲ့အတိုင်းမှာပါဒီ green ကို tap ပြီးတော့တင်လို့ရတယ်ဒီလောက်ဒါကျွန်တော်ဒီအစိမ်းလောက်ပဲကြိုက်လို့ဒီလောက်ပဲထားထားတယ်ဆိုတော့ဒီမှာလေ okay ဒီအားနေမှာလည်းတော့တင်လို့ရမှာတဲ့ဒါလောက်လေးထားမှာ okay ဆက်ဆက်နေမယ်အော်အပြင်ကိုကျွန်တော်ဒီမှာလူပုံမှာတစ်ချက်ဆန်းကြည့်ချင်ပေါ့ဒါရောင်းမှာတော့ကြောင့်အင်းဆက်ဆက်ကျွန်တော်မှာဖွေးလေးတော့ဂျပန်ပုံစံလေးပေါ့အဲ့ဒါကိုကျွန်တော်မှာ share ထားပါမယ်ဒီ data လောက်ထားမယ်ပါအော် crop ပြင်ကိုကျွန်တော် profile လေးထားချင်တယ်ဆိုယူကတော့ကတကီတကီအဆိုချာနည်းနည်းလေးရှော့တဒါずっと何か出世目が覚めるとでも何かないけど論はパーフェクトでパーマの手に乗せるかも知らずにで、ブルーロメ。サキンを目の前を捕び抓来と天やな。論はだ悠々にね、
ဒီဘာမှလောက်ဆာမလောက်ကွာဒီ color ဒီ cap setting လေးတစ်ခုအရင်ထည့်လိုက်မယ်ထည့်ပြီးတော့ရင်ကျွန်တော်ပြောတဲ့ဟို exposure ပေါ့နည်းနည်းကစားမယ်ပြီးရင် HS ရအစင်းရ calibration နဲ့အစင်းရနည်းနည်းလေးကစားလိုက်တာနဲ့အာဒီ color ရမယ်လို့ထင်တယ်ဆိုတော့ဒီ video လေးကိုကြည့်ပြီးအားလုံး like လို့ရမယ်လို့မျှော်လင့်တယ်ဆိုတော့ဒီ color setting ကို sorry color setting ဖြစ်နေဒီဟိုပေါ့ဒီ cap setting ကိုကျွန်တော်YouTube video ရဲ့ link မှာတင်ပေးမယ် Facebook ကနေမှလည်းကျွန်တော် YouTube တွားလို့ရ link ကိုထည့်ထားပေးမယ်ဆိုတော့ဒီ video လေးကိုအားလုံးကြိုက်မယ်လို့ထင်ပါတယ်โอเคป่ะเอาเยอะติมาแล้วที่ตรงเอาเยอะติมาจนเราที่ไอ้มาณีเนี่ยที่คาราลี่บลูลุลุยามเลยลุลุลี้เนี่ยป่ะที่บ่อ๋อไอ้สีเสิบไปแล้วป่ะลุลุยามคาราลี่จนเราแชร์ลงไปต่อมาแม้อารมณ์เจตุหมายติมาเลยป่ะ